ဒီမှာကျွန်တော်ဒီလက်မောင်းရင်းမှာကနော်လက်မောင်းရင်းမှာတို့ကမဆယ်ရဒီမှာဆက်နေဆိုတော့ကျွန်တော်ဖောင်းနေလို့နော်ဒီလိုဒီမှာနော်ဒီနာအရှင်ရနော်ဒီလိုတက်သွားတယ်နော်ခုံယူဆမ်းမှာပေါ့နော်ဘာဆန်လာခဲ့မယ်နော်ဒီခုံယူအပေါ်ဆမ်းမှာအဲ့တော့ဒီမှာသူကနှစ်ခွက်ဝင်တော့ဆက်ဒီမဝင်နဲ့တော့ပြီနော်ကြောင်းဆိုလားနော်ဆိုတော့ polypen နဲ့နော်ဒီပိုင်းနဲ့ဒီကောင်နဲ့လာဆက်ပြလိုက်နော်ဆို strong နဲ့ဟလားဘောကောင်ကိုဆက်မှန်းလိုက်ပေါ့နော်ဒီမှာဒီကြောင်းကတော့ပေါ်ပြီနော်ရတယ်ဟုတ်ပြီကိုဆရာတို့ဒီနောက်ကြပါနော် crease brush နဲ့ပဲနော်ဟုတ်လားဒီ crease brush နဲ့ပဲဆရာတို့ဒီအဓိက main အဓိကကောက်ကြောင်းတွေကိုငါတို့အရင်ဆွဲသွားမှာနော်ဒီငါတို့ဒီအယိုးပေါ့နော်ဒီအယိုးအတွင်းပိုင်းကဒီကောင်နဲ့ကျွန်တော်တို့အယိုးနဲ့ဒါအသားနဲ့ကွဲနေတဲ့နေရာလေးပေါ့အောင်ကျွန်တော်တို့တစ်ကြိမ်ပြန်ဆွဲရမယ်နော်ဒီနားလေးမှာဒီလိုမျိုးဆိုတာပါလဲသူနှစ်ထပ်ဖြစ်နေနော်ဒါမျိုးလေးတွေ smooth လုပ်ပြီးတော့ကျွန်တော်နည်းနည်း correction လုပ်ပေးနော်ဟောရင်ကျွန်တော်တို့ကဒီ noise တွေနော်ဥစ္စာပေါ့ displacement map တွေထုတ်တဲ့အချိန်ကြာရင်ကျွန်တော်တို့ဥစ္စာဖြစ်လိမ့်မယ်နော်အခက်အခဲရှိလိမ့်မယ်နော်โอเคနောက်ပြီးတော့ဒီနားလေးမှာလည်းကျွန်တော်တို့လို့နော်ဒီနားလေးတွေကကျွန်တော်ဘူးလေးနော်ဘူးလေးလို့ဖို့တဲ့ဒါလေးတွေအရင်ဆွဲလိုက်နော်ဟုတ်ဒါ stencil နဲ့ဆွဲလေးရနော်ကိုအစင်းအကြည့်သေးမတူတော့ကောင်းနော်ဒီအဆက်လေးတွေအရင်များရင်မကောင်းနော်ဟို stencil နဲ့နော်ဒီကောင်လေးနဲ့ဆက်ဖြစ်sorry ဒီမှာ minus သွားနော်တို့ base layer နဲ့ရောပါမယ်။ Okay ဒါဆိုတော့ကျွန်တော်ဒါဒီ plane များလေးကကျွန်တော်ဒီမှာတွေ့လာမှာလို့ဂျိုလေးပေါ့နော်ဆူချွန်အသေးလေးတစ်ခုဆရာတို့ဆွဲလိုက်တယ်နော်။ဒီကောင်ငါတို့က alpha mat အနေနဲ့ထုတ်ပြီးတော့ငါတို့ကနောက် anchor brush ထဲမှာကျွန်တော်ထည့်သွင်းလို့ရအောင်အတွက်ယူရအောင်နော်။အဲဆိုတော့ကျွန်တော်ဒီ high level မှာ model ဆွဲတယ် model ဆွဲပြီးတော့ငါတို့ကဘယ်ဟိုသွားလဲဆိုတော့ object ကိုပြန်သွားရတယ်နော်။ object ကိုပြန်သွားရင်လုံးဝ plane ဖြစ်သွားလိမ့်မယ်။ဘာကြောင့်လဲဆိုတော့ဒီမှာ level 0 object မှာ level 0ဖြစ်နေတယ်ဟုတ်လားဒီနေရာမှာကျွန်တော်တို့ 5ဆိုရင်လည်းဆိုတော့ပုံပြန်ပေါ်မယ်တွေ့လား
ဒါပေမဲ့ငါတို့က object move မှာ level 0 ထားမယ်နော်ဒီနားရှောင်းလို့ကျွန်တော်လည်းရှစ်ရှည်ဆွဲလိုက်မယ်ငါတို့ကူနော်လက်ကြည့်လိုက်နော်โอเคပြီးသွားရင်ဒီဘက်နာတူတူတစ်ချောင်းနော်ဒီနားရှစ်ရှည်တစ်ချောင်းဆိုနော်ဒီမှာဆောင်းဆွဲလိုက်โอเคပြီးရင်ဒီနားမှာအကေလေးတစ်ချောင်းနော်ဒီနားမှာဒီလေးတစ်ချောင်းနော်အခုဆရာဒီမှာเนาะ level ကိုကျွန်တော်တို့ဆက်ပြီးတော့ detail တွေထည့်ရအောင်เนาะ okay ဒါဆိုတော့ဒီအရှင်တွေမှာဆရာတို့တိတ်မခက်တော့ဘူးပေါ့လားเนาะအခုဆိုရင်ငါတို့ဒီ skin တွေပဲထည့်လို့ရတယ်ဒီနောက်မှာကျွန်တော် vertical scale လေးတင်နေထည့်ရတယ်နော်အဲဆိုတော့ဆရာတို့ဒီကနေပြီးတော့เนาะ wrinkle brush ကိုယူပြီးတော့เนาะဆရာတို့ဒီနောက်မှာတစ်ခုကျန်เนาะဒီလိုဆွဲလိုက်နော်ဟုတ်ပြီအဲ့ဆိုရပြီပေါ့လားဒီနောက်တော့ဟုတ်ပြီအပြင်ငါတို့ skin brush နဲ့ဆွဲရအောင်နော်ခဏလေးဒီနောက်ကanchor brush နဲ့နော်ဒီ line လေးနဲ့နော်ညမှာတစ်ချက်လောက်ဆွဲလိုက်နော်မီရာခဏပိတ်လိုက်မယ်ဟုတ်လားဒီလိုလေးဆွဲလိုက်Okay ပြီးရင်ငါတို့တွေက skin brush နော် skin brush ကိုယူပြီးတော့ဒီမှာဒီပုံစံမျိုးပေါ့ကျွန်တော်ဒီနားတွေမှာငါတို့ sorry skin brush နဲ့မထည့်နဲ့နော်ငါတို့ဆရာတို့ဒီကနေပြီးတော့ wrinkle လောင်းနဲ့နော်ဒီလိုအရှည်လေးတွေဆရာတို့ပြင်လိုက်ထည့်လိုက်နော်မီရာရင်ဖွင့်လိုက်နော်မီရာမေ့တော့ဒီအရှည်လေးတွေဆရာတို့ပြင်လိုက်ထည့်လိုက်နော်ဒီအောက်ဖက်တွေအကုန်လုံးပေါ့နော်ဒါလိုနော် line အရှည်လေးနော်ဒါလေးတွေကတိတ်ချင်းနေချာချာကြီးမဟုတ်ဘူးလားခက် intensity ဆရာတို့ short ထားနော်မှင်လေးပဲကောင်းနော်ဒီ brush တွေကတော့ဆွဲရလွယ်တယ်နော်ကျွန်တော်လမ်းလျှောက်ဆွဲလိုက်ဒီအားဆိုကျွန်တော်ဒီနားလေးဖြည့်ပေါ့နော်ဒီနားလေးမှာလည်းကျွန်တော်နည်းနည်းပပရောချင်တဲ့နေရာလေးတွေဝင်ရောလိုက်ဟုတ်လားဒီမှာလည်းဆရာ brush အကြီးလေးကိုပြင်သွားတယ်